ိုင်ကလုန်းမုန်တိုင်းမှုခါကြောင့်ရခိုင်ပြည်နယ်အတွင်းကသေဆုံးမှုတွေထိခိုက်ပျက်စီးမှုတွေနဲ့အတူကုညီကယ်ဆယ်ရေးလုပ်ငန်းတွေလှုပ်ဆောင်ဖို့ကြိုးစားနေတဲ့အခြေအနေတွေကိုပြောပြပေးပါမယ်ကျွန်မအနံခမ်းပါပြီးခဲ့တဲ့မေလ14ရက်နေ့ကရခိုင်ပြည်နယ်စစ်တွေမြို့ကနေစတင်ခဲ့တဲ့မုခမုံတိုင်းကြောင့်ရခိုင်ပြည်နယ်အတွင်းကမြို့နယ်တွေမှာတည်ဆုံးသူ10ယောက်ထက်မနည်းရှိခဲ့ပြီးတော့ရခိုင်ပြည်နယ်ထဲမှာရှိတဲ့ရိုဟင်ဂျာဒုက္ခသည်စခန်းတွေမှာတော့တည်ဆုံးသူအများအပြားရှိတဲ့အကြောင်းကိုမြေပြင်မှာစရင်ကောက်ယူနေတဲ့သူတွေရဲ့ပြောဆိုချက်တွေအရသိရပါဗျ။ရခိုင်ပြည်နယ်အတွင်းကစစ်တွေမြို့မှာတော့6ဦးထက်မနည်းတည်ဆုံးတာဖြစ်တယ်လို့တခြားမြို့နယ်တွေမှာလည်းရေတက်လာတဲ့အခြေအနေတွေနဲ့သစ်ပင်ပြိုလဲတာတွေကြောင့်6ဦးထက်မနည်းတည်ဆုံးခဲ့တာဖြစ်ပါတယ်။ဒီကတည်းကနေလို့ဆိုတော့လူပစ္စည်းတော်ရေလို့တော့ထောင်းနေကြတာပေါ့နော်အဲဒီမှာကျန်ဒီတမှာဆိုတော့ကျန်ကြီးကနေစပါတာပေါ့ကျန်ပြည်မှာအုံမင်းအုံမင်းကြည့်ပြီးတော့မှတ်သေးတာပေါ့အုံမင်းကလည်းဒီမုန်တိုင်းကြောင့်ဆိုတော့ဒီအဲ့ဒီလိုလိုပြောတော့ရှိပါတယ်ကျန်စစ်ပေလို့တော့နေဒီစစ်ပေကဟိုပေါ့ချူရောက်လို့တော့ဟိုရှိနေတာပေါ့နော်အဲ့တော့လောလောဆယ်ကတော့ဒီမျိုးနေလာတော့မယ်ဆိုတော့စစ်တပ်များနေတော့ကြော်လာတယ်လူမျိုးအလောက်တွေရတယ်ဟိုအလောက်များတော့ကြီးနေတာကတော့လောလောဆယ်ကမရှိသေးပါဘူး။နောက်တစ်ခါဒီမွတ်စလင်တွေမွတ်စလင်တွေနေကြတဲ့ဆက်မှလည်းလူတွေပြေတယ်ဆိုပြီးတော့မှသူတို့ဒီမွတ်စလင်တွေတချို့တော့လာလေရှိတယ်ဒါပေမဲ့ကျွန်တော်တို့ကတိတိကျကျသတိမပြုရတဲ့ခါကျတော့ထိသွားရတာတော့ဒီခက်တာပေါ့နော်။ပုံကလည်းဆက်တယ်လို့မရသေးလို့ပါ။ဒါပြင်ရခိုင်ပြည်နယ်စစ်တွေမြို့မှာရှိတဲ့ဒုက္ခသည်စခန်း14ခုကရိုဟင်ဂျာဒုက္ခသည်စခန်းမှာနေထိုင်နေတဲ့သူတွေကတော့မုံတိုင်းလာနေတဲ့အချိန်မှာရေထဲမျောပါတည်ဆုံးသူအယောက်50ထက်မနည်းရှိနေတယ်လို့မြေပြင်မှာစည်ရင်ကောက်ယူနေတဲ့မွတ်စလင်အဖွဲ့ဝင်တဦးကဆိုပါတယ်ကျွန်တော်ကိုယ်တိုင်ကကျွန်တော်တို့ကိုယ်တိုင်ကဝင်းကင်းပြီးတော့ကျွန်တော်တို့သိပါတယ်တည်ခြင်းပြသတာကျတော့400ကျော်လောက်တော့ရှိနေပါတယ်လောလောဆယ်ဝင်းကင်းပြီးတော့တည်တဲ့အခါကျတော့ဒီဆံပြဘောဆံပြဘောနော်ဆံပြမှာ3ရောရှိတယ်အဲတက်တပူရဲ့ရွာ3ရောက်ရှိတယ်အဲ့ဒီမှာကြတော့အဲကျွန်တော်အင်တာဗျူးတွေယူထားတယ်6ရောက်6ရောက်ပြီးတော့2တိတ်ပြီးတော့ရေမှာပါတော့ရတယ်ရှိတယ်2တိတ်3တိတ်လောက်ရှိတယ်အဲအဲ့ဒီမှာကြတော့၄ငါးတိတ်လောက်ရှိပါတယ်ဒီဆံပြမှာပြီးတော့ဒီဒေတာဆိုတဲ့ပေါ်ကဒီတဲ့အောင်မှာကျဆီယာနဲ့ပြီးတော့ဒီပေါ်တီယာတဲဆိုတဲ့တပိုင်းရဲ့အဲအနောက်ဘက်မှာအဲ့ဒီမှာနေရာနီးပါးတော့ပြည်ပြည်ပြတ်ပြီးတော့ကျွန်တော်ကြားနေရပါတယ်အဲ့ဒါကြတော့ကျွန်တော်တို့လမ်းနဲ့မမီတဲ့ကျွန်တော်တို့မှာဒီ network ဖြစ်တဲ့ကျွန်တော် network ကနေတစ်ဆင့်ကျွန်တော်တို့ဒီကောင်ကတိကျယူထားတာပါခင်ဗျာပြီးတော့ java chat ဒီ java chat မှာကျတော့နှစ်သိပြီးတော့ကျွန်တော်တို့ဒီကျွန်တော်လမ်းနဲ့ကျွန်တော်တင်းကြတာကျတော့ဒီ second line လောက်လောက်ရှိပါတယ်အစ်စ်လေးလောက်ပြီးတော့ကျွန်တော်ထင်ပါလဲ3ယောက်အဲ့လိုမျိုးဒီရေတက်ပြီးတော့မုံတိုင်းတိုက်နေတဲ့အချိန်မှာလူတွေတက်ပြီးတာ10နာရီ2နာရီ3နာရီအချင်းဆုံးတိုက်တဲ့အချိန်မှာလူတွေအဲကုန်ကြီးပေါ်မှာလာပေါ်တာအဲ့ဒီမှာလည်းရင်လိုက်ပြီးတော့တေးတာမျိုးရှိပါတယ်။တေးဆုံးသူတွေထဲမှာတက်ကြီးရွှေဦးတွေနဲ့ကလေးတငယ်တွေအများဆုံးပါဝင်ပြီးမုံတိုင်းဝင်ရောက်ချိန်မှာပင်းလို့ရကိုထက်မှန်ထွက်ပြေးတာကြောင့်အခုလိုတေးဆုံးရတာဖြစ်နိုင်တယ်လို့ဆိုပါတယ်။လက်ရှိမှာလည်းဒုက္ခသည်စခန်းမှာနေထိုင်ကြတဲ့ရိုဟင်ဂျာအနည်းစုကတက်ဆိုင်ရဲ့စခန်းတွေကိုပြန်လည်ရောက်ရှိလာတာရှိနေပေမဲ့အများစုကတော့ဒီကနေ့အထိအဆက်အသွယ်ပြတ်တောက်နေစေဖြစ်တယ်လို့ဆိုပါတယ်။မုံတိုင်းဖြက်ကျော်ဝင်ရောက်ရလမ်းကြောင်းတစ်လျှောက်မှာဆိုရင်ရခိုင်ပြည်နယ်အတွင်းကစစ်တွေပုံနေကျွန်းပေါတော်ရသေတောင်ဘူးတီတောင်မောင်တော်ကြောက်တော်အစရှိတဲ့မြို့နယ်တွေမှာထိခိုက်ပျက်စီးမှုတွေအများဆုံးဒေသဖြစ်ခဲ့ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကတော့အမိုခါမုံတိုင်းကြောင့်ရခိုင်အပါအဝင်နိုင်ငံတဝန်းမှာတည်ဆုံသူ18ယောက်ရှိတယ်လို့ထုတ်ပြန်ထားသလိုစစ်ကောင်စီကတော့တည်ဆုံသူ6ဦးအထိရှိတယ်လို့ထုတ်ပြန်ထားပါတယ်။မိုခါမုံတိုင်းကြောင့်နိုင်ငံတဝန်းကထိခိုက်တည်ဆုံမှုအခြေအနေအသေးစိတ်ကိုတော့DNA အနေနဲ့ထပ်မံအတည်ပြုပေးနိုင်ဖို့သက်ဆိုင်ရာနယ်မြေခံအဖွဲ့အစည်းတွေကိုဆက်သွယ်နေစေဖြစ်ပါတယ်။တဖက်မှာလည်းမုခမုံတိုင်းကြောင့်စစ်တွေမြို့အပါအဝင်မြို့နယ်9မြို့နယ်ကမြို့ရဲ့90ရာခိုင်နှုန်းအထိပျက်စီးခဲ့တယ်လို့ဒေတာခန့်တွေနဲ့လူမှုကွန်ရက်ရဲ့အသင်းတွေကပြောဆိုထားပါတယ်။ဒီလိုအင်အားပြင်းထန်တဲ့မုခမုံတိုင်းဖြက်ကျော်ဝင်ရောက်မှုကြောင့်ရခိုင်ပြည်နယ်မှာလူဦးရေသိမ့်နေချီအကူအညီတွေလိုအပ်နေပြီးတော့လက်တလောနေထိုင်စားသောက်မှုကိုလူမှုကွန်ရက်ရေးအသင်းအဖွဲ့တွေအလူရှင်တွေရခိုင်တက်တော် AA နဲ့အစိုးရဌာနဆိုင်ရာဖက်ကအကူအညီပေးနေတာရှိပါတယ်။ဒါပေမဲ့ရေရှည်နေထိုင်စားသောက်ဖို့နဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေမှာတော့အကူအညီများစွာလိုအပ်နေသေးတယ်လို့စစ်တွေလူမှုကွန်ရက်ရေးအသင်းမှတာဝန်ရှိသူတဦးကပြောပါတယ်။အဲပြန်လည်ထူထောင်ရေးတွဲဆိုရင်တော့ဒီကဒီလိုရေးရေးဟိုပေါ့အမှုတော်ကအောက်ကိုရောက်ဖို့ပေါ့နော်ပထမအချိန်မှာတော့ဒီနောက်ရေခါပေါ့သူတို့ရေးသာတော့နေတိုင်းမပုံစံပေါ့အဲ့ဒါကိုပြန်လို့တိမက်ဖို့အတွက်တော့ဟိုလူကြီးကပေါ့လက်ကလောက်မှာတော့ဒီ
မှုစုဖွဲ့တွေကနေပြီးတော့ရှိပါတယ်။နောက်ဆိုတာဖက်ကလည်းဒီဆန်လို့နောက်ဟောပါပေါ့။ဟိုစာမပြီးအဲ့ဒါမျိုးတွေစိတ်မဲ့ပူနေတာရှိပါသေးတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကတော့မိုးခါဆိုင်ကလုန်းမုန်တိုင်းအရေးပေါ်တုံ့ပြန်ရေးအတွက်ကနဒါ9ရက်နဲ့တာဝန်ယူပြီးအမေရိကန်ဒေါ်လာသက်တမ်းကိုပံ့ပိုးထောက်ပံ့ပေးမယ်လို့ထုတ်ပြန်ထားပါတယ်။အာနာသိန်းစစ်ကောင်းဆောင်ကလည်းပြန်လည်ထူထောင်ရေးအတွက်အလူငွေသိန်းပေါင်း3000ကျော်ရရှိထားပြီးခွဲဝေလူဒန်းပေးမယ်လို့ပြောပါတယ်။ဒါအပြင်ရခိုင်အမျိုးသားအဖွဲ့ချုပ် ULA AA ကလည်းမုန်တိုင်းပေးတဲ့ရခိုင်ပြည်သူတွေအနေနဲ့ခေါလုံစရာနေရစားစရာနဲ့ဆေးဝါးအခက်အခဲတွေဆိုးရွားစွာရင်ဆိုင်နေကြရပြီးတော့အဆက်အသွယ်တွေပြတ်တောက်နေတဲ့အတွက်နိုင်ငံတကာကအရေးပေါ်အကူအညီတွေအမြန်ဆုံးရောက်လာဖို့ကိုလည်းတောင်းဆိုထားပါတယ်။ DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook Page နဲ့ YouTube Channel တွေမှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်။